ကောသာတက္ကရေ1389ခုရာသူလဇန်3ရက်နေ့ည12:15 အချိန်89ခြေမြောက်အနန္တသခင်ကျေးဇူးရှင်ဖြစ်တော်မူသောပထမကြောင်းမှဆရာတော်ဖရာကြီးအားပူဇော်လာခဲ့တဲ့ဘွဲ့တော်ကြီး၌ဟောကြားအပ်သော ကြချိန်ပြောက်လျင်နိဗ္ဗာန်ဝင်တရားတော်ဘာတရားတဲ့တော့ကြချိန်ပြောက်လျင်နိဗ္ဗာန်ဝင်နဲ့ပြန်ပြောစံအားလုံးဘာတရားဟောမှာကြချိန်ပြောက်လျင်နိဗ္ဗာန်ဝင်ဆိုတဲ့ဓမ္မဒေသနာတော်ကြီးမဟောကြားသည့်မြေရှိဥစွာသုံးလောကထွက်ထား တပင်ညရှင်တော်ဖရာကြီးကိုယူသေးစွာလက်အုပ်ချီမို့လို့ရှိခိုးကြရအောင်ကဲအားလုံးလိုက်ဆိုနမောတတ္တနမောတတ္တနမောဘဂဝါတော်နမောအရဟတောနမောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တ နမောတတ္တနမောဘဂဝါတောနမောအရဟတောနမောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တနမောဘဂဝါတော နမောအရဟတောနမောအရဟတောနမောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယောဘဂဝါဘုန်းတော်၆ဆုံးတကူကိုနှင့်လုံးစုံပညာအကျင့်မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးသည် ဝိနည်းယနံလုံးစုံများစွာဝိနည်းယတ္တဝါအပေါင်းတို့အားအမတရတပါယနံမတိယမံအမြတ်နိဗ္ဗာန်တည်ဟူသောအယတာကိုဝါစွာပြီး၍တိုက်ကြွေးတော်မူခြင်းအကျိုးငှာကပ္ပတတသဟတာဒီဃာနီတသိင်္ဂဘာဘုလွန်စွာရှိကုန်သော သတ္တာရိအသင်ချာနီ၄ခုသင်္ချာကကဘာတို့ကာလပါလုံးသမတိန်သပါရမီယောအယုအလအမြအညီ၃၀သောပါရမီတော်တို့ကိုဘုရတဝါနာဖြစ်ခြင်းကျိုးကိုအထုတ်တော်မူသည်ဖြစ်၍ဝါဖြစ်ခြင်းကျိုးကိုအထုတ်တော်မူခြင်းကြောင့် သမ္မာသမ္မောတိအရဟတမေညံသဗ္ဗညုတရွှေညာတော်ကြီးကိုအဓိကတော်လက်ကင်မိမိရရှိတော်မူသည်ဖြစ်၍ဝိနည်းယနံလုံးစုံများစွာဝိနည်းယတ္တဝါအပေါင်းတို့အားအမတရတံမတိယမံအမျက်နိဗ္ဗာန်တည်ဟူသောအယတာကို ပါယီတိဝါစွာပြည့်၍တိုက်ကြွေးတော်မူလေ၏အရဟတောကိလေသာခပင်ယံတသိင်းကိုအကျွမ်းမဲ့တတ်တော်မူပြီးထသောသမ္မာသမ္ဗုဒ္ဓတာညေယငါရတရားမှန်ကိုဖောက်ပြန်မရှိကိုယ်တော်တိုင်းတည်တော်မူပြီးထသော တတဗကဝတ္တောဘုန်းတော်၆ဆုံးတကူကိုနှင့်လုံးစုံပညာထိုမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးအားအဟံယုတ်နံခန္ဓာမိလောင်စာကိုကိုဟုသမုတ်အကျွန်ုပ်သည်နမောယုတိမြာနုဥနိုင်ချွေရှိခိုးခြင်းပနာမကိုကရောမီဘေးယအပေါင်းကင်းစင်ရှောင်းအောင် ကောင်းကောင်းကြီးပြုလိုက်ပါတော့ဤမြတ်စွာဘုရား
के परिदा बादे आहो मा जा चें ब्याह लें नहीं बांवें ने ना अरोधमा दीदना डोजी म्यास्वा प्यासी डोंग जोंग मा तेरें दोनों मुझेंगा ना हो जारो मुगेरे अरोधमा दीदना डोजी बा अनिमे देंसा बावे ही माना नुदया मोजहा दो माना भी दमया उपादानो सरे दी दीदना डोजी शिनो प्याजी सीडों जोंडो मा तेरें दो नीरो मुझेंगा हो गया बदु अजाम्बियू बीडो होदले सोये तारोली याहुला रे बदु अजाम्बियू होरा अनिमे देंसा बावे ही माना नुदया मोजहा सोरे टमाटी धना रोजीगा बिन्या बाइंगा होठारा पे बाइंगा होरा बिन्या बाइमा होगेरा राहुला दुई में दमिया देंखारा नाइ नेजा देंजा ठेमा मिरे छेदा देचा याहुला ना रोदारो याहुला बे अदे बे अयुएलाउ ले लो मियें सकों सशी अयुए बोया ना दादना मासा दें वंयाउ लाजें अच्छें खा गालागा शिन्याहु लाली हा कोने ने दा अयुएली बे शिबाजी ने बे अयुएरे दो कोने ने दा अयुएगली शिन्दामनीगली बो ना शिन्दामनीली कोयंगेगली ने लाइ में दया प्यागा ऐडी अच्छें खारोंगा होगेरा इगा नामा गे तारो याहुला ना प्याये दादा नामा दया दबाशी रे ना दया बनबाशी डाल दया दबाशी पादे याले सोए तभी तड़ा आहारा ठीकिका रे तड़ोवा मन मिया हा अज्ञान आहारा शियारे पाने शियारा तड़ोवा मन मिया दी अज्ञान आहारा शियारे पिछला दो दबो मन मिया दी अज्ञान अठाऊ बन शियारे सुजाजो डूबरे इता कुइंगे गली ने डाने दे या ये दो दादा ना मारे यार दबाशी रे हे ना अच्छी ने बियो जिन ले बियो में डानु युएरु शी रे गली दंगे ली रे ले हो जिन हो बे में बो ना दारोली बतू रे दो सियां हुला दुई ना मारे दो भैया दादा ना मारे यार नबाशी रे हे ना बादे यारे ले नामेंसा रूबेंसा नंदे याने बादे यारे रो शिवदे या जीजा शिनोप्या जीगा ना दारोगली याहूला कुन्ने दागली अयुएगा निसालु कलीने डम्मे दे याली री भालो बीराले हो बीरा तभी तड़ा आहारा ठीकारे नाप्या दादना माते या दबाशी रे दे यान नबाशी रे दे या दुमाशी ली बादो दियारी गा बादो दियारी शिरे लु शिया हुला ये सिखे मा कलला ये जी लु खोरे दिया ये जी गले कई मिलो लाओ कुइंगे गले ने डाने दियारी होपी रा सियाहु लाये ये ने माटे या अतीरे गेंग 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 बीरो लागे रा दबसी भी ने सियाहु लाभे अयुए याव लाले सखोने ने सच्चे ने अयुए बो लोगा बियो बियो रो कालादा बाव अयुए पा अयुए रे रो हो दे ना ऐरी अयुए मासूरा आलों दो खुदिया नानी रे बरे इता ना गे आगा जीजा रा बा सिगजारे अयुए बो तीव्र लोड़ा डोमा बालोड़ा रे लो सीज़ा दे रा ना बियोंग्या दे रा मोला सीबू ये ला हाँ ऐरो सियाहु लाले जी सेने जोजो लाओ बो ना सेने माटे या अतीरे कहीं बिरो लागे सिनोप्याजी ये नाउ माटे चा मगवाले बिरो लागे सियाहु लाले ना अलो एमडाम माले बे दुरोगों से ने बीजों ने कबाड़ दे बारमी पिगेरे बोगु
Sojabazo nenegli bioja zira bodobreda shinyahula ye the voda seitagali. Alo emadan the vogone shinyahula. Yahanoriga santat. Sojabazo miasopiaga nyanigi and chinka yaudeka zidun jono jide le bido jonesi and le jide a chima. พญาจั่วลาแม่ลั้นเนี่ยมาเนาะตะเปียสีดิอไหมตะใหญ่ดิชุบพี่แล้วท้าไล่อไหมดองนี่ปิดพี่แล้วท้าไล่พญาจั่วลาได้เฉยยောက်တော့เอ้ดิอไหมดองนี่บดุเป็ดท้าได้เลยตะเปียสีดิมะเต็มแม่เนี่ยกู้อยู่กายบดุท้าได้เลยพญาก็ไม่มีวุล่ะไม่มีล่ะบ่มีแต่คํามายะหันโนฤา သောသောကဒီနမှာတော့ကိုရင်ယာဟုလာလေးဖြတ်သွားတာတွေ့တယ်ဖေဟာနော်စမ်းလူတဲ့စိတ်နဲ့ရှောက်ထားကြရှင်ယာဟုလာကဘယ်တော့မှတပီတော့လုတ်တာမဟုတ်ဘူးအဲ့ဒါတွေတပီတော့ထားတာမဟုတ်ဘူးဖေဟာဘယ်တော့မှမငြင်းဘူးတဲ့ရှင်ယာဟုလာသီခံကြပါဖေဟာသီခံကြပါဖေဟာချက်ချင်းပြေးပြီးတော့သိမ်းတာ အဲ့ဒီတပည့်စီတွေအဲ့ဒီအမှိုက်တရိုက်တွေတောင်းနေအကုန်လုံးပေါ့ဘာပဲထတာအမြင်မတော်တာမှန်သမျှရှင်ယာဟုလာမသိဘူးလားသိပါဗျာအလွန်သူတော်ကောင်းစိတ်ဓာတ်နဲ့ပြည့်စုံတဲ့ရှင်ယာဟုလာကလေးရင်ထဲမှာအတိတွေကိမ့်ပြီးတော့လာခဲ့တာနော်အတိတွေကိမ့်ပြီးတော့လာခဲ့တာသကွန်နဲ့နဲ့ဆက်ရှင်နဲ့အရွယ်ရောက်လာတဲ့အခါကျတော့ကြည့်ရှင်ယာဟုလာဘာတွေတွေးတယ်လဲဆိုတော့ ตาวุฒิปีมาရှင်တော်ဘုရားကြီးเนี่ยตาတော်ยาหุลาซ้องกันจั่วได้เฉยชีกะนี่ရှင်တော်ဘုရားကြီးကจั่วตาတော်ยาหุลาก็นอกก็ไล่เนาะอ๋อง่ายะขมี้တော်ဟာရှင်တော်ဘုရားကြီးရဲ့รูปกายတော်ကြီးติ่นเตเรรูปกายတော်ကြီးជីပြီးတော့ง่ายะขมี้တော်ဘုရားဟာဘုရားအဖြစ်တို့ ยะหันไม่ปิ่วเว้เนี่ยพระอภิเษกตัวไม่อยากพูดส่วนโลกมาสัจจวุริเมญญีเว้บาจี้เด้อเนาะสัจจวุริเมญญีဖြစ်มางาก็เอ็งชิอุปายาสางาก็บาဖြစ်มาเด้อเนาะบดุต้วยนี่ล่ะแหละရှင်ยาหุล่ะเนาะสาเด้อดอกตะหลอกปาดาปอกงาก็อุปายาสาเด้อเอ็งชิเมเนาะเสร็จต้วยหินเมอภิเษกต้วยมาดอกนอกก็บาริปาอุ้มมาแหละ มีเบญญาดิม้อมมะไม่ตันนี่ฉวยยันอติมิตนี่อะญาจิบาไปมั้ยบ่เนี่ยเนาะရှင်ญาหุล่ะရှင်ญาหุล่ะสิกกะษาตัดเดอยวยยောက်ลาไปปะเนนิตาอยวยเด้อตุ้ยได้อาคาจ่อเมสวะพะยากะอูก้องเนาะแห่พี่ดออานิเมตินสะบาวะหิมานานุตยะมุสะหะ ตโดมานาภิตมยาอุปาทานောสริตติราหุลาတွေ့မြင်သမျှသင်္ခါရ၌နေစတင်စထင်မှားမိတဲ့ချက်သားတ္တချာယာဟုလာเนาะချက်သားတင်ပါတွေ့နေတာလေမြင်မြင်သမျှသင်္ခါရတွေ့တွေ့သမျှသင်္ခါရတရားတွေဟာအခိုင်အမာနှစ်သာရှိတယ်လား ดาหุลาတွေ့မြင်သမျှသင်္ခါရ၌နေစတင်စထင်မှားမိတဲ့ချက်သားတ္တချာယာဟုလာချက်သားသင်ကအဲ့ဒီသင်္ခါရတရားတွေကိုနေစဒုဝဒုက္ခအတ္တလို့ထင်နေတာချက်သားသင်အမြင်နေလွဲနေတယ်ဘာလို့နေတာတဲ့တော့အနိမိတ်တင်စနေစဒုက္ခကိုအတ္တဟုသက္ကာယဝန္ဒိဋ္ဌိမြင်ကို กินสินเสญญาอนิมิตตานุปัตตนาဆိုတဲ့ภาวนาတရားကိုဘာဝိဟိပွားများလိုက်စမ်းမှာ อนิมิตตาဆိုတဲ့အရင်နှမိတ်ကင်းပြီးတော့သွားအောင်သုံးပြီးတော့သွားအောင်ဘာလို့ရမှာလဲဆင်ញင်ရမှာရှုမရမှာဘသူကခိုင်းတာလဲမြတ်စွာဘုရားကเนาะအဲ့တော့တို့ဒီနေ့ကြည်သာဟိ89ကိုဂျိန်မြောက်เนาะဂျေဇုဆက်ပွဲတော်ကြီးမှာကျောင်းမန်းပထမဆရာတော်ဘုရားကြီးကဘာတွေဆုံးမခဲ့တယ်လဲဆိုတော့
Dita nu dita debi asin asin na daga daga mari tawaka re ko ani maitin sa ba we hi so de phaya shin ye deitana do ji yu pi do namait di kin bu tong twa bu pyat twa bu ya atwa shu mat phu ya 6 saung yan ni ma song ma ge bu la no number 1 6 saung jan ne ga number 1 jan ni ga ba jan ni de do We would da divani, Malaydavia, no? Nambadi janji gabarero. We would da divani jan. Dana, buda on di la, saudi da on, jaja nana, masoma bula. O gabana, the ramia jine, dana, buba he lu suye. Nebangu, yagu, yali melu, yungji de badarane, loyama. O gabana da ra de tande ya ma la ge de lan yu ji ga do no o upama re ne pe lu mye the pin le de ma no atet ma ti bu ya atwe myu ma twa bu ya atwe khwe ti kaung pauk phit do ba lou tha ya ma phet tha ya ma no wo lung ngali de chaung twi do ko ba lou tha ya ma le ti da du li de khu twi do le ba lou tha ya ma Dandara Kayi Dwajare Akama Abe Liba Sure Mu Madwabu Ya Dwe Denu Lage Jara Di Wuda Langa Lageda Be Langa Lageda Oh de Dadanado Ne Jung Dwide Akama no Megin Pong Yi Megin Nimoji Lani Bayene Edibo Mapyong Babu Luso Yen Du Brita Maya Majabula Nibana Brahman Dukhan Nebya, no? Payashin ye didana you bido, Nibangu ayum bu. Sirena nanda, Nambrahma deaye, animeda, a yename, game bone, dong bone, Sirenago, gibido, baloya mare, dong? Dana buya ma. Brebio than baloya ma breda, Dana buya ma. The last, how diviano go baloya male? Sirena nanda nambrahma be baji amaro anime dinsa bawe hi lo phaya shin ho de detana ne ma nyi be bu la no prathama chaung man sai aro phaya ji ga tawaka rui atwe song ma ke de wiwada dibani jan do ji na ja yin ho pyo yin ne di ni jisu san ni de ma ba ma la Siaro Piaji, a Lu Aya, Sidana Nanda, Nambramadia, me on G. Bido, Dana, Pew Dine, Pew Dine. We would Dana, Gipsy on Pew Bido, Jesus, Sa, Mimi, and Ninele, Animada, Bawa, me on G. Mayala. Jesus, let's hire Yau de, Nebangule, Balo Male. Winsan Yame, Ayo Buyame, Macomi Bula. Jesus Salai do Apian, Najaya do Apian, Hojbio ya do Apian, Payashin ye, a Lugo Majabula. Rahula, do me in the Miatengara night, Neza Denza, Tema Mire, Cheda de Chayahula. Anime Denza, Neza Dukaku, Adahu, the Gaya Wen, Deti Mingo Rebia. Kaima bare, dinde bare, chanda bare, so de mien lare, a mien, sue lare, a sue a bajaunero, de ti jao, papilurero, de ti jao, eri de ti u, piu dua on, qua dua on, lunyin bido dua on, shuba, boamiaba, atoba, manela, sirena nanda, nambrama, mien de ti qua malama guabula. Sirena mamiye bogo da dawa anine swe malama swe bula. Bogo da dawa anine swe viso yin paya alu jaba mala. Ani maiden sa bawe hi so de paya hone go kaiba mala. Makailo si yin dana biura mamazi kai on lo yame. Tabo bode no. Keso jazu no. We would da di bani. Get the license, she nenegally two bido chi breta. Padi benidedo. We badana di benide, she nenegally two license. No, we badana di benidi de ma. Bongan dara, a genemedi, gimbuya adwe. We badana sura nale on bioye, honey java, a she go me on giara. We badana sura balota.
အရှိကိုမြင်အောင်ကြည့်တာဘာနဲ့တင်ကြည့်တယ်လဲလက္ခဏာနဲ့တင်ကြည့်တာဘာနဲ့တင်ကြည့်တာလက္ခဏာနဲ့တင်ကြည့်တာလက္ခဏာဆိုတာပြောနေကြဟောနေကြအမှတ်အသားသဘောပဲနော်ဘာအမှတ်အသားတွေလဲဆိုရင်မမြဲတဲ့အမှတ်အသားဆင်းရဲတဲ့အမှတ်အသားအလိုမပါတဲ့အမှတ်အသားမှန်ရလားမမြဲတာဘသူလဲဆိုရင်ဟောဒီယုတ်နံနဲ့ဗျာယုတ်နံကလွဲလို့မမြဲတာရှိပါမလားယောက်ျားအနေမိန်းမအနေပုဂ္ဂိုလ်တတ္တဝအနေနဲ့မမြဲဘူးလို့ပြောလို့ရရဲ့လားကြည်စံပထမကြောင့်မှန်းဆရာတော်ဘုရားကြီးကအနိစ္စံခယထေနာတဲ့နော်အနိမိတ်တဘောမြင်အောင်လို့အနိမိတ်တဘောမြင်အောင်လို့ဘယ်လိုဆုံးမတယ်လဲအနိစ္စံခယထေနာတတောကတသင်္ခါရမှာဇာတိအာနာဝိတယဟုခေတ္တုံးဝ၌နော်တတလောကသင်္ခါရလောကဩကာသလောကလောကကြီးသုံးပါတဲ့မှာအဲ့တော့အဓိကပြောလို့ရှိရင်ဩကာသလောကဆိုတဲ့လောကကြီးထဲမှာဇာတိအာနာဝိတ္တယခေတ္တဝါတဲ့၌တဲ့ကြီးစံထင်သာမြင်သာအောင်နော်ဇာတိခေအာနာခေဝိတ္တယခေတ္တဝါတဲ့မှာသဝိညာဏကအဝိညာဏကရှိသမျှဥဒုံအလုံးစုံတို့သည်တဲ့အဝိညာဏကသင်္ခါရတရားပဲဖြစ်ဖြစ်အဝိညာဏကသင်္ခါရတရားပဲဖြစ်ဖြစ်ဖြစ်လာတဲ့တရားမှန်သမျှဘယ်နေရဲမှာဖြစ်တာလဲဩကာသလောကထဲမှာဘယ်နေရဲမှာဖြစ်တာဩကာသလောကထဲမှာနော်ဩကာသလောကကြီးထဲမှာဘယ်ခေတ်ထဲမှာဖြစ်နေတယ်လဲဆိုရင်ဇာတိခေတ်မှာဖြစ်တာဘယ်ခေတ်မှာဖြစ်နေတာအာနာခေတ်ထဲမှာဖြစ်နေတာနော်ဇာတိအာနာဝိတယဆိုတဲ့ခေတ်သုံးဝထဲမှာဖြစ်နေတဲ့သဝိညာဏကသင်္ခါရအဝိညာဏကသင်္ခါရဘယ်သင်္ခါရတရားမျိုးမစို့ယွေတုံမရတဲ့သင်္ခါရတရားစစ်စစ်မှန်သမျှဖြစ်လာတဲ့နေရာမှာပဲဘာလို့ရတာလဲပြရတယ်ဘယ်အချက်ကိုညွှန်းနေတာအနေစာအချက်နော်ပုံဟန်တရပုံဟန်တရနမိတ်တီဆိုတာအသာထားလိုက်အောင်ဖြစ်လာတဲ့သဘာဝတရားမှန်သမျှဟာစံကြီးတလုံးလောက်တောင်ရွေ့လို့ရတဲ့လားဘသူကဆုံးမတာပထမဆရာတော်ဘုရားကြီးကဘယ်အချက်ကိုကြည့်ပြီးတော့ဆုံးမတာလဲအနိမိတ်င်းစဘာဝေဟီနော်ဘုရားအဆုံးမနဲ့မကြိုက်ဘူးလားတဏ္ဍနမိတ်တွေသုံးဖို့ရာအတွက်အနိစ္စအချက်နေပေကြီးတဲ့မှာတတောကာသသင်္ခါရဟုနော်ဇာတိအာနာဝိတ္တယခေတ္တဝ၌သဝိညာဏကအဝိညာဏကရှိသမျှအောက်သွန်အလုံးစုံတို့သည်ရွေ့တုံမဖြစ်တစ်စတရတစ္ဆတသင်နှံဦးကင်းထက်နှံစီကျက်သူတဲ့ကွက်ကွက်ကွင်းကွင်းကြီးဒုဒကာဒကမတွေတိဖို့မြင်ဖို့ပောက်ဖို့ပိုင်ဖို့နော်ဒီဖို့မြင်ဖို့ရအတွက်နှမ်းဦးကင်းထဲမှာပြက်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 နဲ့နှမ်းစိတ်ကလေးတွေပြက်ပြီးတော့နေသလိုဖြစ်လာသမျှသင်္ခါရတရားတွေဟာတည်တန့်နိုင်ခြင်းရွေ့ရှားနိုင်ခြင်းဆိုတာရှိတယ်လားရှိပါဘူးခင်ဗျာဘယ်အချက်ကြောင့်အနိစ္စအချက်ကြီးမှန်လို့ညံနဲ့မှမြင်လာအောင်ညံနဲ့မှမြင်လာအောင်ယေရှုဆက်တယ်ဆိုတာနော်ကိုယ်အတွေ့လဲကြံရမယ်ကျေးဇူးတရားတွေလည်းကြည်ရမယ်မှန်ရလားအကျိုးနှစ်ချက်ရှိအောင်အလုပ်လုပ်ရမှာနော်ဘယ်လောက်ရှိအောင်လုပ်ရမှာအကျိုးနှစ်ချက်ရှိရမယ်ဗျနော်ကျေးဇူးလည်းဆက်ရရောက်ရမယ်ကိုယ့်အတွက်လည်းပညာဉာဏ်တွေမပြည့်ရဘူးလားအန္တိမိတ်တအချက်ကြီးမြင်အောင်ကြည်သောအပြင်ဖရာအလိုကောမကြပေဘူးလားအနိမိတ်င်းစနော်နေစာဒုက္ခကိုအတ္တဟုသက္ကာယဝန်ဒိဋ္ဌိမြင်ကိုကင်းစင်စိန်ညအနိမိတ်တာနုပဒနာဆိုတဲ့ဘာဝနာတရားကိုဘာဝေဟိမမြဲအနေစာစုမရဟုဒွိစဖန်းကအဖန်မှရှုမှတ်လိုက်ပါလောမြတ်စွာဘုရားကဘုရားကဘုသူ့ကိုဟောနေတာလေရှင်ရဟုလာဟောနေတာနော်အဲ့တော့ရှင်တော်ဘုရားကြီးရဲ့ဓမ္မဒေသနာနဲ့ကြည်စမ်း6ဆောင်ကျမ်းကြီးထဲမှာ6ဆောင်လုံးမှာအကုန်လုံးအနှစ်ချုပ်ပြီးတော့ပြပါလို့ဆိုရင်နော်ဒူဝနမိတ်သူဘနမိတ်ဒုက္ခနမိတ်အတ္တနမိတ်ဒီကင်းအောင်သုံးအောင်စိတ်အောင်အ
အနိမိတ်တာနုပဒနာညံဆိုတဲ့အဲ့ဒီညံကြီးရင့်တန်လာအောင်ဆုံးမတာမထင်ရှားဘူးလားထင်ရှားတယ်ဒီကနော်အဲ့တော့ဆိုကြစို့စောစောကပြောခဲ့တယ်ဝိဝတ္တဒီပဏိမှာတူတူငါငါတတ္တဝါတွေပြုတ်လာတဲ့အပြုတ်ကဤနော်မျောကိုမှုလေးနဲ့လှုပ်တာဘာနဲ့လှုပ်တာ ဘာကိုမျောကိုတလဲလို့မိဘဝတံပတ္တိဘောဂတံပတ္တိစီးစိမ်မျောတာအဲ့ဒီစီးစိမ်နေလို့အရှိသင်နေတဲ့ဒိဋ္ဌိဝင်လာရင်မှန်မာလားမှန်မာလားအဲအာနိမိတ်တာတဲ့နော်ကင်းနေသုံးနေစိတ်တယ်ဘာတွေကကင်းတယ်လဲချမ်းသာခြင်းကကင်းတယ်တင့်တယ်ခြင်းကကင်းတယ်အစိုးရခြင်းကပိုင်းကင်းတယ်ပိုင်ဆိုင်ခြင်းကကင်းတယ်အဲ့ဒီကင်းနေတဲ့တရားကြီးမင်းတို့မျောကိုအုံးမလား နော်နိဗ္ဗာန်ပရမန်ဒုက္ခချမ်းသာဆုံးဖြစ်တဲ့နိဗ္ဗာန်ကိုအာယုံပြုလိုက်ပါစေတနာမြင်အောင်ကြည်လို့ဝိဝတ္တဒီပဏိကျမ်းကြီးမဆုံးမှာဘူးလားကဲအနိမိတ်တာသဘောနဲ့လွတ်ရလားမလွတ်ဘူးဖះအတိုင်းမဲ့နော်အဲ့တော့ဒီဘက်ကဝိပဿနာဒီပဏိကြီးကြည်လိုက်စမ်းဩဃာတလောကကြီးထဲမှာဖြစ်ပျက်နေတဲ့သင်္ခါရတဘာဝမှန်သမျှကြည်စမ်းနော်အလွန်အနှစ်သာရနဲ့ပြည့်စုံတဲ့တရားတွေ ဆုံးမထားခဲ့တာတတောကတသင်္ခါရမှာဇာတိအာနာဝိတယဟုခေတုံးဝ၌တဝိညာဏကအဝိညာဏကရှိသမျှအုံသုံးအလုံးစုံတို့သည်ဘာကြံသေးလို့ဘာမှမကြံတော့ဘူးစောစောကပဲဟောသွားတယ်နော်ဗါတယ်တော့သာယာအတ္တပနေပုဆိုတဲ့အရေးနော်အဲ့တော့အဝိညာဏကအရေးတည်းတဝိညာဏကအရေးတည်းကအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏ နော်လူကမရှိအောင်အကုန်လုံးဆုံးမခဲ့တယ်အဲ့ဒီသဝိညာဏကအဝိညာဏကရှိသမျှတရားတွေဟာဖြစ်လာတဲ့နေရာကလွဲလို့ရွေ့နိုင်တယ်လားနော်နှံဦးခင်းထဲမှာထည့်ပြီးတော့လှော်လိုက်တဲ့နှမ်းနေလို့တဲ့ဗျညံနဲ့ကြည့်ရမှာဘာနဲ့မြင်အောင်ကြည့်မလဲညံနဲ့ကြည့်မှာဘယ်လိုကြည့်ရမလဲကြက်ချင်းပြောက်အောင်ကြည့်ရမှာဘာနဲ့ကြည့်ရမှာ ဟုတ်တယ်မင်္ဂတော့ကြက်ချင်းပြောက်လျင်နိဗ္ဗာန်ဝင်ဆိုတော့ဘယ်ကများလဲလို့မအောင်မေ့နဲ့ဆရာတော်ကြီးဆုံးမာတာဘယ်သူဆုံးမာတာနော်လောကပဲပြောကြစို့လောကနယ်ဘယ်ကနော်အဂိယပညာဆရာတွေပေါ့ဗျာနော်အဂိယပညာဆရာတွေဆိုထားတဲ့စကားပါအဲ့တော့လောကမှာအဂိယထိုးကြတဲ့ပုဂ္ဂိုလ်တွေ ကြက်ချင်းပြောက်တယ်ဆိုတာဓာတ်လုံးအောင်တာပေါ့နားလဲအောင်ပြောရင်ဘာလို့တာတဲ့တော့အောင်သွားတဲ့ဓာတ်လုံးထိုးသန်းတဲ့နောက်ကရွှေတကြသားကြွေငွေတကြသားကြွေကြွေးခြင်းရာကြွေကြက်ချင်းနေတိုးမလာတော့တကြသားကြွေလို့နှစ်ကြသားဖြစ်လာတာဟုတ်ရဲ့လားဟုတ်ပါဗျာနောက်တာနှစ်ကြသားကြွေလို့ကနှစ်ကြသားတိုးလာတယ်လို့များရှိသေးရဲ့လားရှိပါဗျာဒီသွားပြီတဲ့နော်နိဗ္ဗာန်ဝင်သွားပြီ ဘယ်နိဗ္ဗာန်ဝင်တာလဲလောကနိဗ္ဗာန်ဘယ်နိဗ္ဗာန်ဝင်တာအေးလောကနိဗ္ဗာန်နော်လောကနိဗ္ဗာန်ကတော့တဘာဝနေပဲကိုလှမ့်ပြီးတော့ကြည်လိုက်အဲ့တော့ရုပ်တရားကြီးကလည်းဖောက်ပြန်တဲ့တဘာဝကလွဲလို့များရှိရဲ့လားရှိပါဗျာနော်နံတရားကလည်းညွတ်တိတဲ့တဘာဝကလွဲလို့များရှိရဲ့လားရှိပါဗျာမရှိ အဲ့တော့ရုပ်တဘာဝနံတဘာဝတရားတွေရဲ့အပေါ်မှာဒုဝသုဘဒုက္ခအတ္တနမိတ်နော်အဲ့တော့နမိတ်တွေဒိဋ္ဌိဝင်လာလို့ရှိရင်ဒုဝါဆိုပြီးကြာနော်တဘာဝနယ်ဘက်ကဘာကြာချင်းနေမတွေ့ရမှာတဲ့တော့ပုဂ္ဂလနမိတ်ကြာချင်းကြီးဇီဝနမိတ်ကြာချင်းကြီး တဏှာပြင်ပြောရင်ဒူဝါဆိုတဲ့ကြက်ချင်းနေသူဘဆိုတဲ့ကြက်ချင်းနေနော်ပြီးတော့ပါတယ်တော့အတ္တဆိုတဲ့ကြက်ချင်းနေပျောက်သွားအောင်ဘာကိုနာနာကြည့်ရမှာလဲသုံးညဆိုင်အောင်ကြည့်ရမှာဘယ်ရဲ့အပေါ်မှာကြည့်ရလဲဘယ်ရဲ့ပုံမှာကြည့်ရမှာသဝိညာဏကအဝိညာဏကသင်္ခါရယုတ်နံမှန်ရဲ့လားသဘောကိုပေါက်ရဲ့လား ပေါင်ကြည့်ရမယ်နော်တို့ဒီနေ့ညပေါအောင်သွားကြအောင်ဟဲ့ဟုတ်လားဘယ်ဒီပဏိမှာဆုံးမာတာတဲ့တော့ဝိပဿနာဒီပဏိဘယ်ဒီပဏိမှာဆုံးမာတာအနိစ္စံခယဒေနဒုက္ခံဘယဒေနထိုယုတ်နန္ဒမသင်္ခါရတရားတို့သည်မတည်တံ့နိုင်တဲ့ကဲဖြစ်လာတဲ့တရားတွေသည် ကြည်သန်းနော်ထိုယုတ်နန္ဒမသင်္ခါရတရားတို့သည်မတည်တံ့နိုင်ရိမ့်ရိုင်းပိန်ချောက်တေပြောက်ချုပ်ခန်း၍မိတ်ကျွမ်းဝင်ဟံ
ရနော်ဒီကြောင်းကြံစီတော့ရန်သူအသွင်ခဲ့သူတဲ့ဗျသူလူကိုပဲသားနော်အဲ့တော့ဖြစ်လာတဲ့သင်္ခါရတရားတွေကဒိဋ္ဌိနဲ့သွားပြီးတော့ရှင်မိရင်အပူတွေတိုးမလာဘူးလားတိုးလာပြီးရင်အဲ့ဒီအပူနဲ့ကပ်ပြီးတော့တတ်မယ်ကပ်ပြီးတော့နှိပ်စက်တယ်ပြည်လနာထဒုက္ခကြီးနဲ့မနှိပ်စက်ဘူးလားဖြစ်လာတဲ့ဥပ္ပဥပ္ပဆိုတဲ့ဒုက္ခ ကြည့်စမ်းနော်ဖြစ်လာတဲ့ကူကသင်္ခါရတရားမှန်ရင်ဘာလို့မှလဲဒုက္ခနဲ့ပဲပဲပဲဘယ်ထဲဝင်လာတဲ့တော့ဒုက္ခနဲ့ပဲတဲ့ပဲကပ်ပြီးတော့နှိပ်စက်မဲ့အထက်ထနှိပ်စက်မဲ့နှိပ်စက်နေတဲ့တရားကြီးမှန်တဲ့အတွက်ကြောင့်သူဟာဆင်းရဲတာလားချမ်းသာတာလားဆင်းရဲတဲ့တရားကြီးနော်ထိုယုတ်နန္ဒမှာသင်္ခါရတရားတို့သည်မတည်တတ်နိုင်ရင်းရိုင်းပေးချောက် တေပြောက်ချုပ်ခန်း၍မိတ်ကျွမ်းဝင်ဟန်တေချောင်းကြံစီတော်ရန်သူအသွင်ကဲ့သို့မိတ်ဆွေလိုလိုနဲ့ကပ်ပြီးတော့တတ်တဲ့ရန်သူလိုပဲတဲ့ထင်သာအောင်လို့ဘာတရားတွေလဲအဲ့ဒီစောစောကပြောခဲ့တဲ့တဝိညာဏကအဝိညာဏကသင်္ခတယုံနာမှန်ရလားဘယ်ထဲမှာဖြစ်နေတယ်လဲလို့မေးရင်ဩကာသလောကဘယ်နေပဲမှာဖြစ်တာ ဩကာသလောကကြီးထဲမှာကြည်စမ်းနော်ဩကာသလောကကြီးထဲမှာဖြစ်နေတဲ့သင်္ခတတရားတွေဟာတေချောင်းကြံစီတဲ့ရန်သူအသွင်လိုပဲလို့မြင်ရမှာရှုရမှာအဖန်မှန်ပွားများပါဘာဝေဟိဖုရားမဟုတ်ဘူးလားဖုရားဟောကိုကြည့်ပြီးတော့ကြောင်းမန်းဆရာတော်ဖုရားကြီးကဘယ်ဒီပဏီမှာဆုံးမတာ ဝိပဒနာတိပနီဗျာနော်တာဝကတွေတနာလွန်းလို့ဒုက္ခအဲ့ဒီလမ်းလိုက်ရမှာဆရာတော်ကြီးရဲ့အဆုံးအမကိုယူပြီးတော့ဟောတော်အပြင်ကျေးဇူးဆရာတယ်နာတော်အပြင်ကျေးဇူးဆရာတယ်ဘာဝေဟိပွားများပြီးတော့ဘာလို့ရမှာကျေးဇူးဆရာမယ်ကျေးဇူးဆက်လိုက်တော့အပြင်ကိုယ့်အတွက်တန်ကြီးမတက်ဘူးလားနိဗ္ဗာန်ကိုမရောက်နိုင်ဘူးလားကိုယ့်အတွက်လည်းတန်ကြီးရှိတယ်ကျေးဇူးလည်းကြီးတယ် မှန်ရလားတဘောကိုပေါက်ရလားပေါက်တယ်နော်အဲ့တော့ကြည့်ထိုယုတ်နန္ဒမှာသင်္ခါရတရားတို့သည်မတည်တတ်နိုင်ရင်းရိုင်းပေးချောက်တေပြောက်ချုပ်ခန်း၍မိတ်ကျွမ်းဝင်ဟန်တေချောင်းကြံစီတော်ရန်သူအသွင်ကဲ့သို့တဲ့နော်ဘင်းနှင့်ဥပ္ပထထနှိပ်စက်သုံးချက်ဒုက္ခသင်္ခါရတရားတို့သည်ကြည်စမ်းနော်ဘင်းပြက်သွားလိုက်ဒုက္ခတရား ဖြစ်လာပြန်ပြီဖြစ်လာတော့ချမ်းသာသလားမချမ်းသာပါဘူးတဲ့ဖြစ်တယ်ကိုကပိလနတ္ထကပ်ပြီးတော့မနှိပ်ဆက်ဘူးလားနှိပ်ဆက်တယ်တင်ကတဒုက္ခကြီးနော်မူလကြောင်းစာဘောဒကသင်္ခါရနော်ဝတ္တမူလကြီးဖြစ်သောကြောင့်ဆင်းရဲခြင်းတရားကြီးအမှန်မှာပဲဒီတဲ့ကြည်စမ်းမြတ်နော်ဆုံးမတာဆုံးမတာအဲ့တော့ဒီတရားတွေကို ကြကြနာကြကြနှလုံးသွင်းနှလုံးသွင်းနေတာဒီပင်လျင်ဘာဝေတ္တပါမှန်နော်အာနိမိတ်တ္တစဘာဝေဟိတဲ့ဘုရားရှင်ရဲ့အလိုမပြည့်ပေဘူးလားပြည့်ပါဗျာနော်ကြည့်ကြောင်းမဆရာတော်ဘုရားကြီးကအနတ္တာအတ္တရကထေနာကြည်စံအနတ္တာအတ္တရကတိနာလိုရမပြီးအချီနိတော့ဒူဝါသူပသုခအတ္တဒါရာလေးလုံးမှာကင်းသုံးသည်ဖြစ်၍လဲပဲပါတယ်တော့ အစိုးမရပါငါဟာမဟုတ်ပါအတ္တသဘောကြက်ချိန်ဤတိုးမလာနေလို့ဝိပဒနာဒီပဏီမှာမဆုံးပါဘူးလားအာနိမိတ်တ္တစဘာဝဟိမာနာနုတယမௌဇဟကြည်စမ်းမြတ်စွာဘုရားကနိဗ္ဗာန်လိုခြင်းမာတဲ့ဆိုရင်အယိတ်နမိတ်ကင်းအောင်ရှုမှန်တယ်နော်ကြက်ချိန်ပြောက်အောင်ရှုမှန်ရလား မာနာနုတယမௌဇဟမာနာမကြီးနေဗာမလို့ပါဘူးတဲ့တော့မာနာမကြီးရဘူးမာနာကိုစွန့်ရမယ်အာတို့တရားသိလာပြီဟေးဆိုရင်လက်မကြီးတထောင်တောင်နဲ့ဖြစ်တတ်တယ်တာဝကတွေကြည့်နော်အဲ့တော့လက်မကြီးတထောင်တောင်နဲ့ဖြစ်လာလို့ရှိရင်ဟန်ကြပါမလားမဟုတ်သေးဘူးလို့မှတ်ထားတရားတကယ်သိတဲ့ပုဂ္ဂိုလ်ကထောင်မမလား ထောင်ပါဘူးဗျကြားလေးယူကျူးလေးကြားလေးယူကျူးလေးတရားအတိလေးတရားတိလေးကိုအမှုရာတွေနုညံ့လာလေတရားတိလာလေနှုတ်အမှုရာတွေယဉ်ကျေးလာလေစိတ်ကလည်းပဲမေတ္တာတန်တယ်ဒီတရားကိုပဲထပ်ပြီးတော့သိကျင်နေတာနော်မြတ်စွာဘုရားကလည်းပါတယ်တော့မာနာနုတယမௌဇဟ
No, animating Zabawi, Mana Nudia, Dinya, Pop Paulu, Naku, who saw you. A mere town law attended Juada de Mana Nudia, Diago, Ozaha, Juju, Noaju, Muizwe, Judo, Chuning, Akawa, Chalai, Balo, Chida, no. The Ranami, a jade, game on shoot, Mana Magine, Navan Lujin, a chip, Benache Bola, the Nache Bola. Manage Bolade? No. The Rana made again though on Jachin Biao on Shuyame. Manama Debane. No. Buduzin so yen deadade. At all. The ya adi. Nyada Berenya. Tudamia Nyan Sainamia Nyang Lirine. Ascending de la viso yen. Oh. Manabe le daddy. Dajon Payaga Bamaloa Budedo. Manama Gia. At all. Mana Gide Sura Bajon le. We ban la dajon pieta. Pajong Pida, we malanda. Ama mare adi mare aswe mare. Tizano, Pshinire the Bawaye abo, Tegeran, duwa duba duka ada, Darariga, kin needed the bo, don't needed the bo, say needed the bo, Pama anidara, Mashiba, Wuzure, the Yaji, di bido, mana jire, so that Psheko, Pshinai mamala. A pianai mabu de game adilu ba. But no, did he change ayum? Did he change sinza? Did he change najaji? Pama Mashibabu, Akayama, and Nit Dara Mashibabu, so de Yaji, Ji, Bidom, Mana, Jide, so in Jide Amakomula. Madilu ba. Mayala. Animating Zabawi, Mana, Nudea, Mozaha, the Do Mana, Vidamea, Ubadando, Sade, the D, Yasuapiaga, Gizano, Eri Mana, Gayame, the Do Mana, Vidamea, to do Hoyan, say Manjan, no, to do Hoyan, say Manjangu, New Nuan Quilia, don't you got Piaya Lido, John Eri Mana, the Balo de Diadero, Hoyan, say, Balo de Sedero. No, Yoda Bawaji Divi, Nadia Sunu Dabi, Hoyanese, Palo de Sado, Hoyanese, Gidano, Shiahulaga, whom I do it, oh, Naga, and she Ubayaza, no, and she Mina, Logaji below, 10 day like Male, Nakamido, Nangan, Naba, no, Hoyanese, Palo de Sado, Yambido, Senza Gida. Nadea divi hey, balude say, Hoyane say. Nadea hota behe, balude say, Hoyane say. Seropiajiga balu somara, hobido, ubeka. Mahogi, meda, no? Medaline hova. Honi de akaidama. Mahogi, oh, goodi tadalu. Goodi the law, adinian line, dijabazi, medali ta. No, at a midday dagali, one lion, Hoyan, as a Pibamala. Pshifu. This is the Bawa kite on Hoyam. Hobida Ubeka, Rebia, Talibado, no. At all, eh, Gida, Nadea Divi, hey, Suda, no. Manane, Shintare, say the Pase dedo, Hoyan, say. Get the Karamadi Baga Gio, no. Nga Uzinga, Nga Uzinga. Pinyada de he, the Masriya Boya de he, Baloda de do, Hoyanese, Pony Pianyada, Balodale, Pony Piana. Now Uzinga de Aho Gone he, now Uzinga Anita and Gone he, Balode se do, Hoyanese, Inga Jomani, the Balosi Vida, where I like the he, Balode se, Hoyanese, at all, they are a tea, a boma, a digaga, so doga, hogedelu. No, Adan Namede Ziwa Namede Gaino Chanda Bade, Dende Bade, Kaima Bade, Sude Adidi, Tongwa on, Say Dwa on, Nabu, Hobu, Nalungumbu. No, Eri Adidi Ne, Shin Nede, Say Di, Hoyane Say, Shiba Omala. The Domana Vidamia to do Hoyan Say Manjango, New Nuan Quilia, don't you, Chaya Lido John, Gino, Srodinga, Annet Dan Bantara. A Biazo, Mamma Lula, no, Biazo, a Biazo. At all, Hoyane Say Sura, Manane, Shine, Mana Bajon Piadele, we banla Dajon Pieda. Bajon Pieda. Amma malu pieda, adi malu pieda, aswe malu pieda, mayela.
အဲ့တော့အဲ့ဒီမာနဝင်လာပြီဆိုလို့ရှိရင်မန်နေဘယ်နေရာမှာဝင်တတ်တယ်လို့မေးနည်းနည်းလေးချဲ့လိုက်အောင်မယ်နော်ယုပနာမရမန်နဲ့အာရောက်ကြမရမန်ဇီဝိတမရမန်မန်နေမရဖူးလားနော်ငါဟာငယ်သေးတဲ့ပုဂ္ဂိုလ်အရွယ်နုပြိုသေးတဲ့ပုဂ္ဂိုလ်ဆိုတော့နုပြိုခြင်းကိုအကြောင်းပြုပြီးတော့လဲဘာလုပ်တတ်တယ်မန်တတ်တယ်အနာယောဂာကင်းခြင်းကိုအကြောင်းပြုပြီးတော့လဲဘာလုပ်တဲ့တုံးမန်တက်တယ်အရာဇမရမဇီဝိတမရမအသက်ရှည်ခြင်းကိုအကြောင်းပြုပြီးတော့လဲဘာလုပ်တတ်တဲ့တုံးမန်တက်တယ်အသက်ရှင်တယ်အသက်ရှည်တယ်ပေါ့နော်80ရှိပြီဗျဒုက္ခဘလို့ဖိုးကြီးတွေဖွားကြီးတွေမန်မတက်ကြဘူးလားသေးတော့သေးရတော့မှနော်သေးတော့သေးရတော့မှမန်ကတက်တုံးစီသေးတယ်အသက်ရှင်ခြင်းအသက်ရှည်ခြင်းကိုအကြောင်းပြုပြီးတော့ကောဘာလို့တာတဲ့တုံးမန်တက်တယ်မန်တက်တယ်ဆိုမှတော့ကောင်းတဲ့ဘက်သွားမလားမကောင်းတဲ့ဘက်သွားမလားနိဗ္ဗာန်လူခြင်းတဲ့ပုဂ္ဂိုလ်အင်္ဂါနှစ်ချက်ဘယ်နှစ်ချက်တဲ့တုံးနမိတ်ကင်းအောင်ရှုရမယ်ကြက်ချိန်ပြောက်အောင်ရှုရမယ်ဘာလို့ရမှာနမိတ်ကင်းအောင်ရှုမယ်ကြက်ချိန်ပြောက်အောင်ရှုရမယ်ဒါကြောင့်မဆရတော်ဘုရားကြီးရဲ့အဆုံးမနမိတ်ကင်းအောင်ရှုရမယ်ဘုရားရဲ့အဆုံးမကြက်ချိန်ပြောက်အောင်ရှုရမယ်ကြောင့်မဆရတော်ဘုရားကြီးအဆုံးအမရှင်ပြီးတော့ပြတာတွဲပြီးတော့ပြတာသဘောချင်းကအတူတူပဲဒါသဘောပေါက်ပါမယ်နော်မာနမထားပါနဲ့နော်သောသောကပြောခဲ့တဲ့မန်နေဝင်လာရဲ့နိဗ္ဗာန်ရပါအောင်မလားအင်္ဂါလေးမှာရှိတာမှနှစ်ချက်ရှိတာတစ်ချက်ယော့သွားရင်နိဗ္ဗာန်ရဖို့လွယ်ပါဦးမလားမန်ဝင်လာရင်ကောင်းတာလုပ်မလားမကောင်းတာလုပ်မလားမကောင်းတာလုပ်မှာမကောင်းတာလုပ်လို့ရှိရင်မကောင်းတာလုပ်တယ်ဆိုတဲ့ကအဲ့ဒီနမိတ်တွေဝင်လာလို့ဒိဋ္ဌိရှင်းလာလို့မှန်တယ်နော်အဲ့တော့နမိတ်တွေကင်းဖို့ဆိုတာနော်အိုမှုတွေနာမှုသိမှုဆိုတဲ့အိုခြင်းနာခြင်းသိခြင်းတွေကင်းရာဖြစ်တဲ့နိဗ္ဗာန်ကိုလူကျင်มาတယ်ဆိုရင်နံပါတ်1ဘာလို့ရမှာနမိတ်ကင်းအောင်ရှုအာနိမိတ်င်းစဘာဝေဤမာနာနုတေယမௌဇဟတတောမာနာပိသမယဥပတံတော်စရိတ်တိတတောမာနာပိသမယထုသူဟောယံစိတ်မှန်ကြံကိုညှို့နှွမ်းခွေလျက်တွန့်ဖြူကခြားရလေတော့ကြောင့်ဥပါဒံတော်မိဆက်တဆူအပူချုံငိမ့်ရုပ်သိမ်းကင်းငိမ့်ဒီဖြစ်၍တဲ့အဲ့မန်ချလိုက်လို့ရှိရင်မိဆက်တပါပါလုံးမာတဲ့တော့ငိမ့်မယ်ဗျရာဂာမိကြီးမငိမ့်ဘူးလားငိမ့်ပါဗျပြူခြင်းကိုအကြောင်းပြုပြီးတော့မန်တက်တယ်မန်တက်ရင်နောက်ကရာဂာမိမလာဘူးလားလောင်းမယ်ဗျနော်ရာဂာမိငိမ့်မယ်အသက်ရှည်ခြင်းအကြောင်းပြုပြီးအနာယောဂာကင်းခြင်းအကြောင်းပြုပြီးတော့မန်တက်ရင်ဒေါသတွေမလာပေဘူးလားသောတာမိတွေအလောင်းခံရပြီဆိုမှတော့ကြည်ခန္ဓာကိုနံပါတ်တဲ့အရင်လောင်းတာဘယ်ကိုလောင်းတာတဲ့တော့ခန္ဓာကိုနံပါတ်တဲ့လောင်းတာအဲ့ဒီသောတာမိမငိမ့်မှဘူးဆိုရင်ငရဲမိကြီးကမတောက်ပြီဘူးလားတောက်မယ်ဒါကြောင့်မန်ချပါနော်မန်ချလိုက်တော့အားဖြင့်ဗာမိတွေငိမ့်မာတဲ့တော့စတ္တမိအကုန်လုံးငိမ့်မာပါဇာတိမိကြီးကမငိမ့်ဘူးလားနော်ပဋိသင်္ဍေနေခြင်းဆိုတဲ့နော်ဘဝပဒီအထထအဖန်မှန်ဖြစ်ရတဲ့အမိမျိုးမျိုးအမောင်မျိုးမျိုးကိုအမျိုးမျိုးဂျူအမျိုးမျိုးနဲ့မြုပ်ရတဲ့ဘဝလူဘဝနတ်ဘဝစံရတဲ့ဘဝဘယ်ဘဝဖြစ်ဖြစ်ဇာတိဖြစ်လာလို့ရှိရင်မိပါပဲတဲ့ဖခင်ကနော်ဇာတိဖြစ်လာရင်ဘာလုပ်ပါတယ်တော့မိပဲဗျအလောင်းခံရတော့တာပဲနော်အဲ့ဒီအလောင်းခံရတာဒါကြောင့်မိတွေကင်းကျင်လို့ရှိရင်မာနချသုံးညတာသဘောရှုအများကြီးမဟုတ်ဘူးအများကြီးမဟုတ်ဘူးဘယ်နှချက်ပဲရှိတာလဲနှစ်ချက်တည်းရှိတာတတော်မာနာပိသမယထူသူဟောယံစိတ်မှန်ကြံကိုညှို့နှွမ်းခွေလျက်တွန့်ဖြူကခြားရလေတော့ကြောင့်ဥပါတန်တော်မိဆက်တဆူအပူချုံငိမ့်ရုပ်သိမ်းကင်းငိမ့်ပြီးဖြစ်၍တဲ့စရိတ်တိမကင်တောင်းနှံဝင်ရောက်လန့်၍အောင်နှံဘုံမြေအေးအေးမြမြလှဲ့လေရလိမ့်တည်းတဲ့ဗျာနော်အိုမှုနာမှုသိမှုတွေကင်းဖို့ရာအတွက်ဆိုရင်ဘာလို့ရမှာတဲ့တော့ကြက်ချိန်ပြောက်အောင်ရှုပါလက်ဆောင်လေးပြေးမယ်ဗျအိတ်ရှင်ပြေးအောင်နော်နော်အုံမှုထွေထွေဘဝကင်းလို့နော်အုံမှုထွေထွေဘရာကင်းလို့ဘေးတွေကင်းဖို့ရာအတွက်နော်ဘေးဆိုတာဘာလို့တာလဲဘေးဆိုတာဘာလို့တာလဲနှိမ့်ဆက်တဲ့ပျက်စီးတဲ့ဘောဗျအုံမှုဘေးကြီးနာမှုဘေးကြီးသိမှုဘေးကြီးတွေกินผู้ยาอะต่ว
Balu ya male, jachin bia on shu ya me. Balu ya male do. Get less on women alone like so, no? Umu tridu baya kim lo. Dadana dun dom yan chi. Dore ma, no? Sinsu bido nere walam yan doji de ma, no? Dadana ujin ni de ma bo. Tuya ma. Babshi on tuya male. Jachin bia on tuya ma. Upon my tadano, animating Zaba, we he so that pay ye a so ma doji. Hoja tare, the ma did the na dojine, ni on, tadana, don, tadana, uy, ni de ma, tuyama, mayala. So tan, barado, umu, twidu, baya, gin, lo. Tadana, don, domia, in chi. Jachin bia lien, neighbor, nando. No, Loga, the Jan Jap, Yoda, Maho Fuvia, Baja Jim Yonero, Duva Sure Jachi, Duva Sure Jachi, Luca Sure Jachi, Ada Sure Jachi, Mayala. Then they were a Chana Vare, a Suya Vare Sure, the body, one Lare Sura, Padusilu, Titi Silu, Padusilu Redo, Titi Silu, Wayarano, Rajan Sara of Yajiga, Don Loga, Dibanima, Balu, Somarale. Deity alu ama pu yu de yelu ma so ya ja di ma ja alu tada no ne phit ni de no ba de do ta winyana ga a winyana ga tin khara de ya ye a paw ma tada no tin mi yin ja chain ni tu ma la ma tu bu la tu la bi ba phit lu do tada no ne ji mi lu ba phit lu tada no ne ji de le deity win mi lu man ya la Chino, a chongju di sani da daba wa diari, daba wa diari. Daba jong di lu diya de le, siya ro piyaji so ma lu diya. Ma ye la. Nya ne ma go ye mi ye la. Ye mi ya me. De ti jong po la ya de, tada, po gala tada, ada siwa. No? Ro siya ro du diya siya ro piyaji a so ma ga, po gala tada, ada siwa ma. Kin se yue, animeida anisa pshito. Chizan. Ani meida anesa psiam, no? Boare boare, belu psiam boadele, ani meida da bo, kin doa on, ton doa on, se doa on, kin nere, ton nere, se nere, bedeale, but we da ba, yu da ba wa beka biara, bebeka biara, nanda ba wa beka go ma bia wula. Yare, Searo, a sense, no, but a mass, Searo, Gio, Dudia, Searo, Dadia, Searo, Kayaku, Buero, Gigaro, but a mass, Ro, Gie, Buero, Soro, but a mass, Searo, Yaji, so mad, so a ma, bo, no, a ro, Dati, Elu, a ma, bo, you, no, Barero, De Elu, Mas, who are Jadi, Maja, alone, that done, no, she needed, Ninkara, De Aye, Boma, that done, no net, one, de me, eh, Jacini, Piao Mala, Dumala. Tulama, Tulama, Tabawa, no net dingyama. Ben, no net dingyma. Tabawa, no net dingyama, no. Guess who's on Barreto? Umu, Twidu, Baya, Kinlu. Namu, Twidu, Baya, Kinlu. Badana, Dun, Domia, and she. Jachin, Biauli, and Neighbor, Nando. Sant Samyang Aslan Yau Naima Bhi Chachin Biao Lien Neiva Nandu Biandang Aslan Yau Naima Di Neiva Ngu Slan Jien Lu Yau Chien Lu Si Yin Bha Lu Ong Shu Yama Chachin Biao Ong Shu Yama No, Chachin Biao Ong Shu Yama Era sambuga yila ra si dira, no? Kesu dan lesaun kesu barero. Namu tuju bayakin lu. Dada na dun domya inchi. Jachin biao liyan neiban nandu. Biandang aslan yao naima di. Adele biya diku biao lu. No, Ada Siwa Mayela Ada Libya. No, Kana Kojilu Titi Net, the Imbida,
ဒိဋ္ဌိနဲ့စွဲတာတဏှာနဲ့သိမ့်ပိုက်တာမာနနဲ့ငာလို့လက်မထောင်တာမှန်ရဲ့လားနော်အဲ့တော့ဒီအသက်လိပ်ပြအတ္တဇီဝခန္ဓာအယိတ်နိမိတ်တွေကင်းဖို့ရာအတွက်ဒီသားနော်အသက်လိပ်ပြတွေကင်းဖို့ရာအတွက်မက်ပေါက်ဖိုးဝင်မလိုပေဘူးလားမက်ပေါက်ခြင်းမာတဲ့ဖိုးဝင်ခြင်းမာတဲ့ဆိုရင်အဲသဒ္ဓနရနာယကဆရာတော်ဆုံးမတာရှိပါတယ်ဗျပါတယ်တော့ကိုပြောက်มาပါတယ်တော့ဖူရောက်မြန်မြန်လွယ်အသက်ပြောက်มาပါလို့มาတယ်တော့မဲ့ရောက်မယ်အသက်ပြောက်มาမဲ့ရောက်မယ်ဖူရောက်အဲပါတယ်တော့ကိုပြောက်มาဖူရောက်မြန်မြန်လွယ်လို့ဆရာတော်ဖရာတွေရဲ့အဆုံးမနော်အသက်ပြောက်တယ်ဆိုတာတေမလို့ပြောတာမဟုတ်ဘူးအတ္တအနေဇီဝအနေနဲ့စွဲထားတဲ့နော်ကြက်ချင်းကြီးပြောက်มาအသက်ပြောက်มาပါလို့มาတယ်တော့မဲ့ရောက်มาကိုပြောက်မှာဘာလို့မှလဲခိုရောက်မယ်စူးစမ်းပါတယ်တော့အသက်လိပ်ပြာဒီကိုပြောက်လို့အသက်လိပ်ပြာဒီကိုပြောက်နော်ဖိုးရောက်ဖို့စိတ်ကကြံစီနော်မက်ပေါက်ဖိုးဝင်ကြီးဖြစ်သွားအောင်ကြက်ချင်းကြီးပြောက်သွားအောင်ထိုးရမှာထိုးတယ်ဆိုတာပွားရမှာနှလုံးသွင်းရမှာနော်လောကဖိုးကြီးသွားမထိုးနဲ့ရှိတဲ့ရှိတဲ့ဖြစ်မှာဗျာနော်လောကဖိုးကြီးတဲ့သွားထည့်ရင်ဘာလို့မှရတော့ရှိတဲ့ရှိတဲ့ပဲရှိတာတွေအကုန်ထည့်ရမှာလူမီးသွေးရပူသေးဗျာနော်အိမ်ကြီးကမီးသွေးဖောက်သေးဗျာနော်အေးလောကဖိုးကြီးတော့သွားမထိုးလင်နဲ့ဘာဖိုးကြီးထိုးရမှာတော့ဘဲဓမ္မဖိုးဘာဝနာဖိုးကြီးပေါ့ဗျာနော်ဥယင်ကြီးထဲမှာမြိုင်းဟေးအဲဗါတဲ့တော့သာသနာဥယင်တော်ကြီးထဲမှာထိုးရမှာဟဲ့နားကဲဆိုသံပါတယ်တော့အသက်လိပ်ပြာဒီကိုပျောက်လို့အသက်လိပ်ပြာဒီကိုပျောက်ဖိုးရောက်ဖို့စိတ်ကကြံစီဖိုးရောက်ဖို့စိတ်ကကြံစီနန္ဒလုံးကိုသုံးအောင်ရှုလေသည်ဘာဒလုံးနဲ့တော့နန္ဒလုံးကြီးနော်ဒလုံးကြီးထိုးရမဲ့ဒလုံးကြီးကနန္ဒလုံးကြီးရုတ်ဒလုံးကြီးဘာဒလုံးကြီးတဲ့တော့เอ้ยยุทธะลงงูต้องอ่องท้วยมาบาดิต้องอ่องแน่ดออัตตนมัยชีวะนมัยดิต้องทวอ่องกินทวอ่องจัดฉิ่งนี่เปี่ยวทวอ่องเนาะเออเมษวาพยาก็จี้ตารอยาหุลาโกเสร็จพี่รอส่งมาตากะยังเกณฑ์สิรูปันติฏานากตะปิสุปันนาอิสตังวาเบหิตังวาโอลาริกังวาตุกุมังวาหีนังวาปณีตังวายันดุริตานิกีวาตัพพันรูปันเนตัมมะมะเนโตหะมัตตมีนะเมโตอัตตาติเอวะเมตันยัตถาพุทธังตัมมะปัญญายะดัฏฐปันเนี่ยฉิตายาหุลาเด้เปียเนาะเอออิสตะเบหิตะနောကာလာသုံးမတန္တနပဒူရာအာတန္တအနီအဝေးနောအကောင်းအဆုဘယ်နေရာပဲဖြစ်နေတဲ့ယုတ်တရားမှန်သမျှနေတံမမငါလည်းမဟုတ်ဘူးငါဥစ္စာလည်းမဟုတ်ဘူးအဲ့ဒီနမိတ်တွေကင်းအောင်ကြီးကင်းအောင်ရှုဖရားကမဟောဘူးလားနောအဲ့တော့ယုတ်တရားရှိရတယ်လို့တဘာဝေဒနာနောတိတာနာကတပိစုတ်ပန္နာဣဇတံဝဘိတံဝဩလာရိကံဝဒုက္ခမံဝတဲ့ဝေဒနာတရားတွေသင်ညာတရားတွေသင်ခါရတရားတွေဝိညာဉ်တရားတွေနတ်တလုံးကြီးကွဲအောင်ရှုရမှာသုံးအောင်ရှုရမှာသဘောပေါက်ရလားနောဖရားကဘု து ဟောနေတာလဲရှင်ယာဟုလာကိုဟောနေတာနော်ရှင်ယာဟုလာဟောသလို6ဆောင်ကြံကြီးတဲ့ကနေပြီးတော့မိမိညာရှိသမျှပေါ့ဗျာနော်ဦးဇင်းတို့ကညာရှိသမျှနှိုက်ထုတ်ပြီးတော့တာဝကတွေသိပါစေလို့ထတ်ဆင့်မလုပ်ရတာလဲဖြန့်ဝေရတာဗျာဖြန့်ဝေရတာနော်ကဲဆိုသံပါတယ်တော့အသက်လိပ်ပြာဒီကိုပျောက်လို့အဲကိုပြောက်ဖို့ဖူရောက်ဖို့စိတ်ကကြံစီရုပ်တာလုံးကိုသုံးအောင်ရှုလေသည်သုံးအောင်မရှုနဲ့သုံးအောင်ရှုရမှာနော်သုံးသွားနှမျောစရာကြီးပြအရွှေတွေထည့်ထားနေပါဦးနော်ဟေးသုံးအောင်တော့မရှုနဲ့သုံးအောင်ရှုရမှာဘာတွေသုံးအောင်နဲ့တော့အဲပုဂ္ဂလအတ္တဇီဝနမိတ်တွေကင်းအောင်သုံးအောင်နော်ယုတ်တာလုံးကြီးနန္တာလုံးကြီးကိုရှုရမှာနော်ဘာဝနာဖူကြီးတဲ့ကိုထည့်ပြီးတော့ထိုးရမှာမှန်ရဲ့လားသုလသအမှန်တရားသိရင်တော့နော်အမှန်တရားသိတယ်ဆိုတာပါတရားတော့ယုတ်တဘာဝနန္တဘာဝပဲအဲ့ဒီတဘာဝမူရင်းဖြစ်တဲ့တရားကြီးကနော်သုံးနေတာမှန်တယ်၊ကင်းနေတာမှန်တယ်၊စိတ်နေတာမှန်တယ်။ပိုးလာရတယ်ဆိုတာဘာသူကြောင့်ပိုရတာလဲ။
ဒိဋ္ဌိကြောင့်ပူရတာဒိဋ္ဌိအလိုနဲ့ပူရတာမှန်ရဲ့လားသက္ကာယဝံဒိဋ္ဌိမြင်ကိုကင်းစင်စိန်ညအနိမိတ်တာနုပတနာဆိုတဲ့ဘာဝနာတရားကိုတဲ့ဗျာနော်အဲ့တော့ပူလာရတဲ့ကြက်ချင်းနေတူလာရတဲ့ဆိုတာဒိဋ္ဌိအမြင်ကြောင့်နော်အမှန်တရားသိလိုက်တော့ဩရှိနေတဲ့သဘာဝယုတ်တရားဟာဖောက်ပြန်နာကလွဲလို့မရှိတဲ့တရားသုံးတဲ့သဘောပါသုံးတယ်လေအတ္တဇီဝတွေသုံးတဲ့သဘောလို့အမှန်တရားသိသွားရင်ကြည်စံပါတယ်တော့အိစီတန်နဲ့လူရပြည့်ပါတယ်ဘာလူရပြည့်တာလဲနိဗ္ဗာန်ဘောဗျာနော်တဖန်လောင်းဆက်လောင်းဆက်ဖွဲရာမရှိတဲ့ပြည့်စုံတဲ့တရားကြီးတန်နိဒုက္ခသဘောမျိုးကြီးအစင်သာဝရအေးငိမ့်တဲ့သဘောကြီးရဖို့ရောက်ဖို့ရပြည့်စုံမသွားဘူးလားကဲဆိုတာပါတယ်တော့အမှန်တရားသိရင်တော့အမှန်တရားသိရင်တော့အိစီတံစေပိုင်သည်စေတလုံးပိုင်ဖြစ်သွားတာဘာတလုံးပိုင်ဖြစ်သွားတာအေးအကုန်လုံးပြည့်စုံတာဘာလို့ပြည့်စုံတယ်လဲတဘာဝအရှိသိသွားလို့ပိုင်သွားတာပေါက်သွားတာနော်ဒါကြောင့်သိမြင်ပေါက်ပိုင်လို့ကျောင်းမဆရာတော်ဘုရားကြီးများအဖန်မှန်အထက်တာမဟုတ်ဘူးလားမဆုံးမဘူးလားစေတလုံးပိုင်ဖြစ်သွားတာဟဲ့နော်ဘာကြောင့်ဖြစ်တယ်လဲရှိနေတဲ့သဘာဝသိသွားလို့ဘယ်လိုသိတာလဲနော်ဒုဝသုဘဒုက္ခအတ္တကင်းတယ်လို့သိတာကြက်ချင်းนี่အကုန်ပျောက်ပြီးတော့သွားတာသဘောပေါက်ရလားကဲဆိုသံပါတဲ့တော့အမှန်တရားသိရင်တော့အမှန်တရားသိရင်တော့အိစီတံစေပိုင်သည်လည်းညွညွရနမိတ်တွေกินလို့လည်းညွညွရနမိတ်တွေกินလို့လည်းညွလေးနဲ့ညွန်ကြည့်ပါတဲ့ဗျာနော်လည်းညွလေးနဲ့ညွန်ကြည့်ဘာလည်းညွနဲ့ထိုးကြည့်မလဲဘာလည်းညွနဲ့ညွန်ကြည့်မလဲညံလည်းညွနဲ့ကြည့်ရမှာဘာလည်းညွနဲ့ကြည့်ရမှာအေးညံလည်းညွလေးနဲ့နော်ညံမိညက်ကလေးနဲ့ကင်ကြည့်ပေါ့ဗျာနော်အေးညံလည်းညွလေးနဲ့ထိုးလိုက်တဲ့အခါကျတော့ဘာတွေกินမှာတဲ့တော့နမိတ်တွေกินမှာဘာတွေกินမှာလဲနမိတ်တွေกินသွားမယ်အတ္တနမိတ်ဇီဝနမိတ်ဒုက္ခနမိတ်အတ္တနမိတ်နော်သုံးညတနိဗ္ဗာန်ကြီးအနိမိတ်တနိဗ္ဗာန်ကြီးမရောက်နိုင်ဘူးလားနော်ဒါကြောင့်ဆရာတော်ဘုရားကြီးများအစဉ်အဆက်ဆုံးမတာကအနိစ္စနဲ့တဲ့ဘာနဲ့တဲ့တာတဲ့တော့နိဗ္ဗာန်နဲ့တဲ့အနိစ္စနဲ့လွဲရင်နိဗ္ဗာန်နဲ့လွဲမယ်ယုတ်နံနဲ့တဲ့ရင်နိဗ္ဗာန်နဲ့တဲ့မယ်ဘာနဲ့ထိုးကြည့်ရမှာညံလက်ညိုးเนาะညံလက်ညိုးနဲ့ထိုးကြည့်ရမှာညံလက်ညိုးနဲ့ထိုးလိုက်မှလည်းပဲရှိနေတဲ့တဘာဝကပေါ်မှာညံလက်ညိုးထိုးမကြည့်ပဲနဲ့ဒိဋ္ဌိလက်ညိုးအဝိဇ္ဇာလက်ညိုးနဲ့ထိုးရင်စောစောကပြောခဲ့တဲ့သူကောင်ငါကောင်အသက်လိပ်ပြာကောင်တွေပြန်ပေါ်မလာပြီဘူးလားပေါ်လာရင်အိစီတံစေပိုင်ကောဖြစ်ပါဦးမလားမဖြစ်တော့ဘူးဗျကဲဆိုသံပါတဲ့တော့အမှန်တရားသိရင်တော့အိစီတံစေပိုင်သည်လက်ညှိုးညွှန်ရနမိတ်တွေกินလို့ညံဝိဇာရှင်းလင်းခဲ့ပါပြီဩဝိဇာညံနဲ့မှနော်လက်ညှိုးနဲ့ထိုးပြီးတော့ကြည်လိုက်တော့ရှင်တော်ဘုရားကြီးဆုံးမတော်မူတဲ့သာတော်ရာဟုလားနော်ဟောကြားတော်မူတဲ့အာနိမိတ်င်းစဘာဝေဟိမာနာနုတယမုဇ္ဇဟတတောမာနာပိသမယဥပတန်တော်စရိတ်တတိခြေသားရာဟုလားအယိမ့်နမိတ်ဒီกินအောင်ကြည်ွက်မာနာမထားနဲ့ွက်နော်အဲ့တော့သာတော်ရာဟုလားဆုံးမတယ်လို့တို့ပရိသတ်ကျောင်းမဆရာတော်ဘုရားကြီးများအဆက်ဆက်ကစာပြီးတော့ဒီနေ့ဒီအချိန်80နဲ့9ချိန်တိုင်အောင်ဘာတရားတွေဟောတာလဲအယိမ့်နမိတ်ဒီกินမှုပါဗျာနော်အဲ့တော့တတန္တရာလုံးကရှိနေတဲ့เนาะသဝိညာဏကအဝိညာဏကသင်္ခါရတဘာဝတွေရဲ့အပေါ်မှာနမိတ်တွေဖုံးပြီးတော့ကြည့်ခဲ့တာအရိတ်တွေနဲ့ဖုံးပြီးတော့ကြည့်ခဲ့တာအရှိတဘာဝမြင်ခဲ့ကြရဲ့လားမမြင်ခဲ့ကြဘူးဘာဖြစ်လို့တော့ညံလက်ညှိုးနဲ့ထိုးမကြည့်လို့ကြက်ချင်းနေတိုးတိုးပြီးတော့လာလို့မှန်ရဲ့လားကဲတစ်ခေါက်လောက်သွားပြီးတော့တရားသိညာရအောင်စူးစမ်းပါတယ်တော့နာမှုထွေထွေပရာကင်းလို့သေမှုထွေထွေပရာကင်းလို့သာသနာတွင်တော်မြိုင်ချီကြက်ချင်းပြောက်လင်းနိဗ္ဗာန်နန်းတို့ပြန်တန်းငါလှမ်းရောက်နိုင်မှာပြီ
chachin biaulin nibbanan do. Biandang atlan yau naimati. Adalai biadi gu biaulu. Phu baupu sika jansi. Nanda lungu tuong shuli di. Adalai biadi gu biaulu. Phu baupu sika jansi. Yoda lungu tuong shuli di. Amandaya di yeno. Isi dan si bindi. Lenyu nyuya namai dui genlu. Nyan weza xin lingi babi. Eh, pibo ni de daba wa dengka da de ya de ye bo ma duwa namai duwa namai ada namai na namai de gen ang jilu si yin. Jachi ni biao dua lu si yin du berita. Baru, ni bang yau nai nai pugu deh cipam elu ke, dema di tenaji dengnya tu. Imina dema tu wana punya nai aku hobi biasa ke deh, cacing biaulian ni bang wensu deh, dema di tenado jigo, naja ya deh, hobi ya deh, kau mugu tu ganyau. Domi daya cikin si kau wenya gondo, dendu rosin perita bang tu rogono di. Ada day day kana ngapa na yudaya na baye aboma ngabe dube lu tenlu esue mani de. Ada day day daya zu daya yuji go. Ada day day kana ngapa na yudaya na baye aboma pungwa ni de dua dua duka ada sure. Jadi ini kimbau puya adue. Na ada day day daya zu daya yuji go. Wibad nanya na uri na yang si ini piu piu degu tadi wibad nadi udo nyale nepi. Beza handu madwe maga dage piao. Beda kudun doudin sini nanya bazi gong tadi.